ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပရိသတ်ကိုတင်ပြပေးမယ်။ဒီနေ့ရဲ့ပရိသတ်ကိုတင်ပြပေးမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပရိသတ်ကိုတင်ပြပေးမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပရိသတ်ကိုတင်ပြပေးမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပရိသတ်ကိုတင်ပြပေးမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပရိသတ်ကိုတင်ပြပေးမယ်ဆိုရင်ကျွန်တော်တို့